Okay, Pokely Reaction YouTube channel နဲ့ပြန်လည်ကြိုဆိုပါရစေ။ဆိုတော့ကျွန်တော်ဒီနေ့နောက်ဆုံးရသတင်းများကျွန်တော်နဲ့အတူတူကြည့်ရအောင်နော်။သတင်းကောင်းဘာတွေရှိလဲ။ပြီးတော့ကျွန်တော်တို့ပြည်သူတွေဘက်ကနေဘယ်ကဏ္ဍမှာကျွန်တော်တို့ပါဝင်မလဲ။ဘယ်လိုတော်လာမလဲဆိုတာကျွန်တော်ချက်လောက်ကြည့်အောင်နော်။ဆိုတော့ Okay, let's start it. နိုင်ငံကြီးလေးပုံတပုံပဲစစ်တပ်ကထိန်းချုပ်နိုင်တော့တယ်မကြခင်ထွေထိုးစစ်ကြီးစဖို့ပြင်ဆင်နေပြီလို့ MOD ကကဝေပြောဆိုလိုက်ပါတယ်ဧပြီလ19ရက်နေ့2025ခုနှစ်မြန်မာနှစ်တကူနှစ်စန်းတရက်နေ့ဒီနေ့ကပြောရမယ်ဆိုရင်တော့ကျွန်တော်ရဲ့မွေးနေ့ဖြစ်ပါတယ်အသက်ကိုတော့မမေးပါနဲ့မပြောနိုင်ဆိုတော့ဒီနေ့မှာတော့ကျွန်တော်အနေနဲ့လူမသိတူမသိကူညီလူရန်မှုတွေလုပ်ခဲ့ပါတယ်ဘယ်နေရာတွေကိုလဲဘယ်သူတွေလဲကိုတော့မပြောပြတော့ပါဘူးအလင်းသိရင်တော့တင်ဆက်ပေးပါမယ်နောက်တစ်ခုကနိုင်ငံလုံးဆိုင်ရာကပ်ဘေးတည်နေမှုနဲ့ဆက်လာစနေဆိုးအောက်ကလွန်မြောက်စေဖို့ရဘာသာပေါင်းစုံသူတောင်းပွဲတစ်ခုကျွန်တော်ဆောင်ရွက်ပြီးတွားရောက်တက်ရောက်ခဲ့ပါတယ်ကုန်းစာမနေတော့ပါဘူးမပြောချင်တော့ပါဘူးမွေးနေ့တွေအလီလီကိုဖြတ်တန်းလာတာ9နှစ်4နှစ်ကျော်နီးပါးပေါ့နော်9နှစ်ကိုဗစ်အပါဆိုကျွန်တော်တို့ဘယ်နေ့မှမကုန်းစားခဲ့ဘူးဒီလိုနေ့တွေရောက်တိုင်းမှာပြည်သူလူထုကိုဘယ်လိုကူမလဲပဲကျွန်တော်အမြဲစဉ်းစားပါတယ်ဒါကကျွန်တော်အကြောင်းအချင်းလေးပြောပြတာပါဗီဒီယိုရှင်းသွားမှာဆိုလို့စလိုက်အောင်ဒီကနေ့တော့ပတ်စအချမ်းဘတ်တက်မင်းအောင်နိုင်ကဖျားစကားချင်းကြားကြီးကိုစကားတွေပြောလာတာကိုတွေ့ရပါတယ်ဒီစင်မှာရွေးကောက်ပွဲလုပ်မယ်တိုင်းသားများနဲ့တွေ့ဆုံညှိနှိုင်းဖို့ကန့်လန့်ထားပြီးလေဖြစ်ပါတယ်လို့ပြောပြီးနှစ်စန်းတရက်နေ့မှာမိုးကုတ်မြို့နယ်တွေကိုလေနဲ့ပုံကျဲသွားပါတယ်။အခုမျိုးအရှင်ပိုင်းမစိုးရင်ကြောင်းတိုက်ပုံကျဲတာ2ချိန်ကစုပ်အနီးကိုလည်းကျဲတယ်မစိုးရင်နဲ့နန်းရိတာရွှေလင်းပြအောက်ကျောကိုလည်းကျဲသွားတယ်လို့ကျွန်တော်သိရပါတယ်။အဲ့တော့ဧပြီလ20ဧပြီလ2ရက်နေ့နဲ့20ရက်နေ့22ရက်နေ့ထိရပေါင်း20ကြာဘုံအပြည့်ရက်မယ်လို့ပြောဒီကနေ့ပဲထပ်ပြီးနှစ်တကူမေကွန်းဆိုပြီးတော့ခွေးတို့ဘောက်ကလူရောင်ဝင်အောင်စ조사နေတဲ့အကြမ်းဖက်စစ်တပ်ကောင်းဆောင်မင်းအောင်လှိုင်ကတိုင်းသားမဟာမိတ်တိုင်းသားညီနောင်များနေလေဗါလေစစ်ကူရက်ဆဲပြီးတွေ့ဆုံဆွေးနွေးမယ်လို့ဆွေးနွေးဖို့ဖိတ်ခေါ်ထားပါလေလို့ပြောပြီးလေနဲ့ပတ်ကျဲနေတဲ့အချောက်တက်ဖြစ်ပါတယ်လုံရင်လုံတယ်ဆိုတဲ့အကြောင်းတိတိကျကျဝင်မခံရဲတဲ့တတိမရှိတဲ့အချောက်တက်ပါကြဲတယ်ခိုးတယ်ပေါ့ခိုးတာကလည်းတာပိန်လန်နေတာဖြစ်ပါတယ်နိုင်ငံတကာကရရှိတဲ့အလူငွေအမြောက်အများဒေါ်လာတန်းရှာနေချီပြီးအခုချိန်ဒီခိုးဝတ်ထားစေပါဒါပေမဲ့သူ့ရဲ့ဒီနေ့နှစ်သက်ကိုမေကွန်းထွက်ပြောတဲ့အထဲမှာတော့ငလျင်ဘေးသစ်ဒေတာများရှိပြည်သူလူများနဲ့ရုံများကိုပြန်လည်တိဆောက်ရန်အမြန်ဆုံးကြိုးပမ်းပါမည်လို့ပြောပေမဲ့လေလက်ရှိအချိန်ထိလူပေါင်းတောင်းတဲ့ချီနီးပါးတိတ်ဆုံးနေမှုတွေအိမ်အောင်စုပေါင်းအိမ်ပေါင်းမြောင်များစွာပြိုကျနေမှုတွေဒီနေ့နေ့လေထိမန္တလေးမှာငလျင်လှုပ်မြေပြိုမှုတွေကိုပုံစံတစည်းပတ်ဖို့တစည်းနိုင်ငံတော်အနေနဲ့လာရောက်လောက်ကင်ဆောင်ရွက်ပေးတာမျိုးတခုမှမကြားရသေးဘူးတပြားတစ်ချက်မှပြည်သူလက်ထဲမရောက်သေးဘူးနိုင်ငံတကာကတော့မင်းအောင်လိုက်ဂျင်းထဲတာခံလိုက်ရပြီလို့လူတန်းတဲ့နိုင်ငံပေါင်း24နိုင်ငံကိုဒီနာကပြောကြားလို့ပါတယ်တစ်ဆက်ထဲမှာမလေးရှားဝန်ကြီးချုပ်နဲ့တိုင်းနိုင်ငံဘန်ကောက်မှာတွေ့ရဆိုတဲ့သတင်းစကားတွေကြားနေရတယ်လို့မလေးရှားနိုင်ငံသားရေးဝန်ကြီးကလည်းလက်ရှိမလေးရှားဝန်ကြီးချုပ်တွေ့ဆုံမှုဟာလူတသမဝရန်ပြေးကိုမြေတောင်မြောက်ပေးတဲ့အတွက်မလေးရှားနိုင်ငံဂုဏ်သိက္ခာကိုထိခိုက်ပါတယ်ဆိုတဲ့စကားမျိုးတွေပြောလာတော့တွေ့ရပါတယ်မလေးရှားနိုင်ငံရဲ့နိုင်ငံသားရေးဝန်ကြီးဟောင်းဓာတ်တူမှာထိုင်းနိုင်ငံမှာလာရောက်တွေ့ဆုံမှုနဲ့ပတ်သက်ပြီးထိုင်းတိုက်ခံပါတီတွေရဲ့ဝေဖန်တန်တွေညံနေပြီးတော့ပထမဘင်းစတက်အစည်းအဝေးကာလမှာတော့ကလည်းထိုင်းပြည်သူများနဲ့ညီမပြည်သူလူထုရဲ့ပြင်းထန်တဲ့ကန့်ကွက်မှုတွေမရောက်လိုက်ထွက်သွားလို့ပြောတဲ့ကန့်ကွက်မှုတွေအမြောက်အများကြုံရပါတယ်ပထမတစ်ချိန်မရောက်လိုက်ပတ်စစ်တဲ့အချမ်းဘတ်ခေါင်းဆောင်လာရောက်ချိန်မှာငလျင်လုတ်တိုက်တွေပြိုကျတဲ့တိုင်းပြည်ဘေးကြီးဖြစ်ပြီးထိုင်းနိုင်ငံမှာဒုတိယချိန်ဘန်ကောက်ကိုလာတဲ့အချိန်မှာဒီကနေ့ထိုင်းနိုင်ငံဘန်ကောက်မှာမီးလောင်မှုများဖြစ်ပွားနေပါအာကုတူကောင်တွားနေရနေရာမှာအာကုတူတွေတက်နေတာပါဆိုတော့ဒါတွေနဲ့အတူပါကျွန်တော်တို့အများနဲ့ဝေဖန်နေပြောဆိုထောင်းဖြနေတဲ့
မျိုးသားညီညွတ်ရေးအစိုးရရဲ့တမနာရဲ့ကာဝေးဝန်ကြီးကတပြိုင်နက်တည်းတမနာအနေနဲ့ကတော့နှစ်တကူမိခုံးပြောတယ်ကာဝေးဝန်ကြီးကတော့ AR တိုင်းတင်နစင်ပွဲတစ်ခုမှာပြောကြတယ်အကြောင်းချက်ကိုအခြေခံပြီးတော့ကျွန်တော်ဒီကနေ့တူတူနဲ့လူရင်းဆွေးနွေးသုံးသပ်မှာဖြစ်ပါတယ်အဲ့တော့တမနာကဘာပြောလဲဆိုတော့မြို့သားညီညွတ်ရေးအစိုးရရဲ့တမနာယာယီတမနာကြီးဒူဝါလက်ရှိလာကမြန်မာနိုင်ငံတဝန်းလုံးမှာစစ်ကောင်စီထိန်းချုပ်ထားတဲ့နေမြေဟာနိုင်ငံရဲ့၄ပုံ၁ပုံမရှိတော့ဘူးလို့မြေပြင်အခြေအနေအများကြီးပြောပါတယ်ဟုတ်တယ်နော်တော်လိုင်းအပိသက်အောင်ပွဲဟာ2025ခုနှစ်မှာရယူရေးစ조사ရမယ်လို့လည်းသူကဆိုပါတယ်အဲ့တော့တမိုင်းတစ်လျှောက်မှာဖက်စစ်တပ်ရဲ့ကြာဆုံးမှုဟာတမိုင်းတစ်လျှောက်မှာဘယ်တော့မှမရှိဘူးတဲ့ကြာဆုံးမှုမျိုးနဲ့ကြာဆုံးနေရတယ်လို့လည်းသူကဆိုပါတယ်အဲ့တော့တော်လိုင်းရေးဆိုတာခက်ခဲကြမ်းတမ်းမှုတွေအများကြီးရှိတယ်ဆိုတော့အရှိတရားကြကြရှုမြင်ကြရမှာဖြစ်ပြီးပြည်သူကိုစစ်မှတ်ပြုနေတဲ့စစ်အုပ်စုကိုတိုက်ထုတ်တဲ့တော်လှန်ရေးဖြစ်တယ်လို့စစ်အာဏာရှင်မှန်သမျှစစ်အာဏာရှင်အမှုအကျင့်အတွေးခေါ်မှန်သမျှအဆုံးသက်ရေးဆင်နွှဲတဲ့တော်လှန်ရေးဖြစ်တာကြောင့်ခက်ခဲမဲ့ကြမ်းတမ်းမယ်လို့လည်းသူကဆိုပါတယ်တမန်ကြီးကတော့ပြည်တွင်းတနေရာမှာရှိနေတာကိုမပြောတာပေမဲ့ခက်ခဲကြမ်းတမ်းမှုတွေကိုအချို့သောဝန်ကြီးဝန်ကလေးများကတာဝန်မခံမဲ့အမေရိကကနေတော်လှန်ရေးလုပ်နေတာမျိုးကိုလည်းကျွန်တော်တို့တွေ့ရပါတယ်ထပ်မပြီးတမန်ကြီးရဲ့ပြည်တွင်းကိုဝင်ရောက်ရေးပြည်တွင်းလူထုနဲ့အတူတာဝန်ထမ်းဆောင်ကြရန်ဆိုတဲ့ဖိတ်ခေါ်ချက်ဟာလေတမရအာပေါပြီးစံပြောရေးလောက်ရပ်တန့်သွားပြီဖြစ်ပါတယ်အဲ့တော့2025ခုနှစ်မှာကြီးမားတဲ့တော်လှန်ရေးအလှည့်အပြောင်းဖြစ်လာမယ်နှစ်တော်လှန်ရေးအပြီးသက်အောင်ပွဲအလင်းရောင်ယူဆောင်သွားမယ်နှစ်ဖြစ်ဖို့ကျွန်တော်တို့တော်လှန်ရေးအင်အားစုတွေအောင်စတဲ့တဘူစူးစမ်းသွားရမှာဖြစ်တယ်လို့ဆိုပါတယ်လက်ရှိမှာအန်ယူဂျီပါဝင်တော်လှန်ရေးအင်အားစုအားလုံးသိမ့်ပိုက်တာမျိုးပေါင်း100နီးပါးလို့ကျွန်တော်တို့တွေ့ရပါတယ်ပြောပါတယ်ဆိုတော့ဟုတ်ပြီ၄ပုံတစ်ပုံပဲရှိတော့တယ်ဆိုရင်မြေပြင်အခြေအနေကဤကဲ့သို့အမှန်တိုင်းဆိုရင်မြို့သားညီညွတ်ရေးအစိုးရရဲ့စီမံခန့်ခွဲဆိုင်ရာရုံးများအစိုးရဝန်ကြီးရုံးများသို့မဟုတ်အခြားပြည်သူလူထုကိုစီမံခန့်ခွဲရေးရန်တရားတွေကိုစတင်အကောင့်တွေဖော်နေပြီလားဒါမျိုးတွေကျွန်တော်တို့ဒီလေ့လာသုံးသပ်ကြည့်တဲ့အခါမှာတမန်ကြီးပြောတဲ့၄ပုံတစ်ပုံပဲမရှိတော့ဘူးဆိုတဲ့အချက်ဟာမြေပြင်အခြေအနေများနဲ့အနေငယ်ကွဲလွဲနေတယ်လို့ကျွန်တော်တို့ယူဆမိပါတယ်လက်ရှိအချိန်ဒီဖက်စစ်တပ်ဟာမြောက်ပိုင်းညီနောင်သုံးဝက်တိမ့်ပိုက်ထိန်းချုပ်ထားတဲ့မြို့ပေါင်း80နီးပါးကိုတော့နေ့စဉ်ပုံကျဲနေပါတယ်ထိန်းချုပ်စိုးမိုးထားနိုင်စွမ်းကျွန်တော်တို့လိုအပ်နေပါသေးတယ်ပေါ့နော်လာရှိုးတဲ့ကိစ္စနဲ့ပတ်သက်ပြီးလာရှိုး30-20စစ်စင်ရေးကြီးမှာကျွန်တော်တို့မြို့သားညီညွတ်ရေးအစိုးရကရှမ်းမန်းစစ်စင်ရေးဆိုပြီးပါဝင်ဆင်နွှဲခဲ့ကြရပါတယ်အမူဒီအောက်ကသို့မဟုတ် PDF လူငယ်တွေအများပြားရှမ်းမြောက်လာရှိုးတိုက်ပွဲမှာပါဝင်ဆင်နွှဲကြပါတယ်သို့တော့လာရှိုးမြို့ကြီးကို MND စုံဖြတ်ချက်နဲ့ပြန်လည်ပေးအပ်မှုအပေါ်မှာတော့ NUG ကလုံးဝဝင်ရောက်ဆွတ်ဖက်နိုင်ခြင်းဝင်ရောက်ထိန်းညှိနိုင်ခြင်းဝင်ရောက်ဆွေးနွေးညှိနှိုင်းပေးနိုင်ခြင်းမရှိသေးတာကိုကျွန်တော်ဆက်တွေ့နေရပါတယ်ဟုတ်ပြီဒါဆိုရင်တမနာကြီးကတခုပြောတယ်တမနာကြီးကပြည်တွင်းကိုခေါ်တယ်တမနာကြီးကညီညွတ်ဖို့ပြောတယ်တမနာကြီးကတော်လှန်ရေးကိုစတဲ့တပိုးလှုပ်ချဖို့ပြောတယ်ဝန်ကြီးဝင်ကလေးဝင်မင်းပကပခေါင်းဆောင်ပကပဘာညာစစ်ဦးစီးစစ်ဒေသတာဝန်ခံအစရှိတဲ့ပုံကိုယ်တွေကတော့ကိုလုံးချင်ရကိုလုံနေတာမျိုးကိုကျွန်တော်ထပ်တွေ့ရပါတယ်။ဘာကြောင့်လဲဆိုတော့မနေ့ကပဲတက်တည်ပြချက်နေတဲ့ဒုကုမန့်နဲ့ပြတော့နေပြီးတော့ရှက်တဲ့ရင်မှုနဲ့တက်ရေးဖို့ကိုဖန်ဆီးသွားတဲ့အင်အားသုံးတဲ့ကိစ္စနေပြီးတော့ရှက်တဲ့တက်ရင်ကရဲဘော်64ရောက်နှုတ်ထွက်ထားတယ်နှုတ်ထွက်စာတင်လာတယ်စစ်ရေးချုပ်စစ်ထောက်ချုပ်ဆိုတဲ့သူရဲ့ဟော့ပေါ်ဆိုင်မှာမုတ်ဆိုင်ဖြစ်တဲ့ရံပွဲကစတဲ့စစ်ဦးစီးကအင်အား150သုံးပြီးတော့ရှိသမျှလက်နက်ခဲရနေတဲ့အိုးခွက်ပကံမှာမကြံအင်အားသုံးသိမ်းစီးသွားတဲ့ကိစ္စတွေနဲ့ပတ်သက်ပြီးညီညွတ်ရေးစကားပြောတဲ့တမရာကြီးကိုမြင်အောင်ရင်အားနာမိပါတယ်ဒါအမူရီကောက်အောက်ကတက်ရင်ပါနောက်တဲ့အရှိကနှုတ်ထွက်တဲ့တက်ရင်အများပြအကြောင်းကိုပြောပြမနေတော့ပါပကပပလပပါဖားတွေလုပ်တဲ့ပြဿနာတွေအများပြပြောပြမနေတော့ပါတိုင်ကြားတဲ့တိုင်စာတစ်ထက်ကြီးကိုလေတရားရေးဝန်ကြီးဌာနကဘာလို့နေလေတော့မသိတာကိုတော့ပြောပြမနေတော့ပါဘူးဘယ်ဝင်ကြီးဌာနမှာတမနာရုံးကိုအစီရင်ခံစာတင်ခြင်း
MOD ရဲ့စစ်စင်ရေးသုံးစီအများကိုပြန်လည်တင်ပြခြင်း CRPH ပြည်တော်စုလွှတ်တော်ကိုစားပြုကော်မတီက NUG ဆိုရဘွေလောက်ကင်ဆောင်ရွက်မှုများကိုလွှတ်တော်အနေနဲ့စောင့်ကြည့်တက်မှတ်ထိန်းကျောင်းခြင်းလုံးဝမရှိတဲ့အခြေအနေဖြစ်ကြောင်းတမနာကြီးကိုလေးလေးစားစားတင်ပြလိုပါတယ်လွတ်တော်အစိုးရပြည်သူလူထုမန်တိတ်ရခဏခဏပြောကြတဲ့စကားတွေကြားမှာတာယာမနေပဲတမနာကြီးတို့ပြောနေတဲ့တော်လိုင်းရေးအစိုးရဖြစ်အောင်ဆောင်ရွက်ဖို့ဆိုရင်အချက်တစ်ချက်တွေပါဝင်ကြီးဝင်ကလေးအပေါဝင်တာဝန်ယူရတဲ့သူအပေါင်းဟာတော်လန်ရေးသမားဖြစ်ရပါလိမ့်မယ်တော်လန်ရေးလုပ်ရပါလိမ့်မယ်အခုတော့တော်လန်ရေးသမားမဟုတ်တော်လန်ရေးလုပ်တာမျိုးမဟုတ်ပဲအစိုးရဝင်ကြီးစိတ်ပေါက်အစိုးရစိတ်ပေါက်ပြီးအစိုးရပဲလှုပ်ချင်နေတာမျိုးကတော့တော်လန်နေတော့အင်အားစုများနဲ့ပြည်သူလူထုများရဲ့ထောက်ပြဝေဖန်မှုကိုပြင်းပြင်းထန်ထန်ခံကြရအောင်ပါပဲပြုပြင်ပြောင်းလဲပါမယ်ပြုပြင်ပြောင်းလဲရေးကိုလုပ်ပါမယ်ဆိုတဲ့တမနာကြီးစကားပြန်လဲကြောက်ရရင်စိတ်ကောင်းဖြစ်မိပါတယ်ဒုတိယတစ်ခုတက်ပြောကြရအောင်ဒုတိယတစ်ခုကတော့အမျိုးသားညီညွတ်ရေးအစိုးရရဲ့ကာကွယ်ရေးဝန်ကြီးဌာနဝန်ကြီးဦးရီမွန်ကာကွယ်ရေးဝန်ကြီးဌာနဝန်ကြီးဦးရီမွန်ဟောရက်ကွက်စွန်းလောင်းသိန်းကဂောဘကအဖွဲ့ကဥက္ကဋ္ဌမဟုတ်ဘူးကာကွယ်ရေးဝန်ကြီးစကားခင်ဗျားတို့ပေါ့မတွက်ကြဘူးအဲ့ဒီတော့ပြည်သူ့ကာကွယ်ရေးတပ်မတော်တောင်ပိုင်းစစ်ဒေသအမှတ်နေစစ်စင်ရေးနေပြီးတိုင်းစစ်ဌာန AR အမှတ်29ဖြူဟာ AY PDF အပတ်စဉ်ကအချိန်ကစစ်တင်တာစစ်ပညာသင်တန်းဆင်ပွဲမှာဗီဒီယိုမိတ်ခွန်းနဲ့ပြောကြားခဲ့ပါတယ်အဆင့်30ဖြတ်တန်းခဲ့ကြပါညာပေါ့ဗျာအများကြီးကိုထားလိုက်ပါအဲ့ဒီမှာမှအဓိကအချက်ကနောက်ဆုံးတတိယအဆင့်အနေနဲ့တနိုင်ငံလုံးအထွေထွေထိုးစစ်ကြီးတည်းရဲ့ဆင်နွှဲကြဖို့ပဲဖြစ်ပါတယ်အမျိုးသားညီညွတ်ရေးအစိုးရပြည်သူ့ကာကွယ်ရေးတပ်မတော်တဲ့မဟာမိတ်တော်လှန်ရေးအဖွဲ့တွေဟာဒီအထွေထွေထိုးစစ်ကြီးကိုပြင်ဆင်ကြိုးပမ်းနေကြတယ်ဆိုတာအသိပေးလိုပါတယ်အနည်း90ကျော်အချမ်းဖက်ဒီဆောင်ရတဲ့အချမ်းဖက်လက်နက်ကိုင်ဖွဲ့ကြီးကိုလင်းနေတာ PDF ကဦးကျော်ချိုးပစ်နိုင်ခဲ့တယ်ဆိုတာရဲဘော်ရဲ့လက်ယုံကြီးနှလုံးကြီးထူးချွန်ထက်မြက်မှုကိုဖော်ပြနေတယ်လို့ကာဝေးဝန်ကြီးကချီးကျူးခဲ့ပါတယ်မှန်ပါတယ်နှစ်90ကျော်ဒီဆောင်လာတဲ့ဖက်စစ်တပ်ကိုဝေချေတွေကိုအခြေခံအဆောက်အအုံအာဏာသိမ်းလက်နက်ကင်စနစ်တကျကိုယ်ပိုင်ရုပ်မြင်တန်ကြားနဲ့ကိုယ်ပိုင်စီးပွားရေးနဲ့ကိုယ်ပိုင်ဗန်နဲ့နိုင်ငံကြီးတွေမှာနိုင်ငံလေးတစ်ခုကိုဆင့်ပြီးတိဆောက်ထားတဲ့ဖက်စစ်တပ်ကိုလေးနှစ်သား PDF ကဦးချိုးလိုက်နိုင်တယ်ဆိုတဲ့စကား80ရာခိုင်နှုန်းတော့ကျွန်တော်ထောက်ခံပါတယ်20ရာခိုင်နှုန်းကတော့တိုင်းသား EAO တွေရဲ့ပြောင်တော့တဲ့တိုက်ခိုက်နိုင်စွမ်းကိုထည့်သွင်းစဉ်းစားရအောင်မြောက်ပိုင်းညောင်ကုန်းရဲ့မဟာဗျူဟာမြောက်တိုက်ခိုက်မှု10-20ပထမလိုင်းဒုတိယလိုင်းရဲ့ဗျူဟာမြောက်ထိုးစစ်နဲ့တရုတ်ရဲ့ကြားဖြတ်ကစားကွက်အတွဲအဆက်အဟပ်ကိုຫນွေဦးတော်လိုင်းကြီးနဲ့ချိတ်ဆက်ပြီးရခိုင်ပြည်နယ်ပြည်နယ်လုံးနဲ့ရှမ်းမြောက်လာရှိုးထိတက်ရောက်သိမ်းပိုက်နိုင်တဲ့အခြေအနေမှာပြည်သူ့ကာကွယ်ရေးတပ်မတော်သားတွေဟာဒီတိုက်ပွဲတွေမှာစစ်ရေးအတွေ့အကြုံတွေလက်နက်ခဲတွေအမြောက်အများရရှိခဲ့ပါတယ်လက်တလုံးမှာတဲ့ AI တိုင်းမကွေးတိုင်းမကွေးတိုင်းတို့တွေ PDF များက KNU AA အပါဝင်တော်လိုင်းအင်အားပူးတွဲထိုးစစ်ဆင်များလှုပ်ဆောင်နေကြပြီးတိုင်းတိုင်းစကိုင်းတိုင်းမန္တလေးတိုင်းတို့တွေနဲ့ PDF များနဲ့တော်လိုင်းအင်အားစုများကြပူးပေါင်းဆောင်ရွက်မှုများဖြင့်စစ်စင်ရေးဖော်ဆောင်ရရှိကြောင်းတော်လိုင်းတပ်ဖွဲ့များထံကသိရသည်ဆိုပြီးတော့ရန်ကုန်ခေတ်တကရေးပါတယ်ပေါ့နော်အဲ့တော့တရင်ရဲ့အခြေအနေကတော့ဖလန်ထိုးစစ်ဆိုရင်ကြာဆုံးတဲ့ရဲဘော်တွေအိမ်ပြန်တဲ့ရဲဘော်တွေတချို့သတင်းဌာနတွေကကြာဆုံးမှုကိုဖော်ပြခြင်းမရှိဘူးဖလန်မျိုးကြီးရောက်သွားပြီဆိုပြီးဒါကိုဖော်ပြတယ်တိုင်းတဲ့ဟာတွေဖော်ပြတာမျိုးတွေ့ရတယ်နော်ဆိုတော့ကျွန်တော်တို့ဒီမျောလင်းချက်အမှားတွေမပေးမိဘူးလို့လာပြီပြည်သူလူထုဟာအထွေထွေအချက်အသေးစီကိုဥတည်နေတယ်စာဝင်နေထိုင်ရေးအသက်ရှင်ရက်တည်ရေးကုန်စည်နှုန်းတဘာဝဘေးဒဏ်လူရုံမှာဖက်စစ်တဲ့ရုံမှာမှုဒဏ်ဒီအခြေအနေတွေကိုအကျိတ်ခံစားရတဲ့အချိန်မှာပြဿနာကဘာဖြစ်သွားလဲဆိုတော့အမျိုးသားညီညွတ်ရေးအစိုးရဆိုတဲ့ NUG ပေါ်မှာမျှော်လင့်ချက်ကြီးကြီးမားမားထားခဲ့တယ်အတော့ကိုကြီးမားတဲ့မျှော်လင့်ချက်ကြီးထားခဲ့တယ်အင်မတန်ကိုယုံပြီးတဘောလုံးပုတ်အပ်တဲ့သူတွေတော့ရှိတယ်တဘောလုံးပုတ်အပ်ဆိုတာကိုတော်လိုင်းရေးကိုပြောတာနော်ကြတိုင်းပါပုတ်အပ်ပြီးတော်လိုင်းရေးအတွက်ဥလည်းမတုံထိုင်းပြလိမ့်မယ်လို့ယုံကြည်လို့အဲ့မျောလင့်ချက်ကြီးမားတဲ့မျောလင့်ချက်ကြီးတွေထားတဲ့ခါကျလောက်ကန်ဆောင်ရွက်မှုတွေဟာသူတို့ဆန္ဒနဲ့အာတိတနဲ့မကိုက်ညီတာတွေများလာတော့အားမလို့အားမရဖြစ်တာတွေကိုတွေ့ရတယ်။ဒါကြောင့်မို့အန်ယူဂျီဝန်ကြီးများဝန်မင်းများတာဝန်ရှိသူများကပြည်သူလူထုကိုသတင်းစကားပြောကြားတဲ့နေရာတွေမှာကြီး
တဲ့မျောလင်းချက်တွေနဲ့မျောလင်းချက်အမားတွေကိုအတက်နိုင်ဆုံးစင်စင်ချင်းပပနက်နက်ပြောဆိုတတ်ဖို့လိုပါတယ်နောက်တစ်ချက်ကပြည်သူလူထုကိုလည်းယုံကြည်မှုနားလည်မှုစီးရုံးမှုတွေအတေအချာတိဆောက်ဖို့လက်တော်ကာလမှာလိုပါတယ်ပြည်သူလူထုဟာ NUG ကိုထောက်ခံတော့တချို့သော lobby တွေရဲ့ရုပ်ရင်းကြမ်းတမ်းစွာပြောဆိုမှုများကြောင့်တပတ်သားကိုဘယ်လိုကောင်းလဲတိုက်ခိုက်ပုတ်ခတ်အောက်တန်းကြတဲ့အပြုမှုအပြောဆိုတွေနဲ့ NUG ကိုထောက်ခံပါတယ်ဆိုတဲ့သူအချို့ကအကောက်တို့မြောင်များစွာဖြစ်ဝေဖန်တိုက်ခိုက်မှုများပြုလုပ်တာကိုတွေ့ရတဲ့အတွက်နားလည်မှုအင်မတန်လွဲတာတွေကိုနားလည်မှုလွဲနေတာကိုကျွန်တော်တွေ့ရပါတယ်တချို့ဆိုမယုံတော့ဘူးလို့ပြောတာမျိုးတွေ့ရပါတယ်တော်လိုင်းမှာအမျိုးသားညီညွတ်ရေးအစိုးရဟာ၄နှစ်တာကာလတိစောက်ထားခဲ့မှုဒေါ်လာတန်းချီသုံးဆွဲထားခဲ့မှုရဲ့အချိန်ရဲ့အရင်ဒီတိစောက်ထားခဲ့မှုရဲ့ institution ရဲ့အခြေအနေသုံးဆွဲရတဲ့ငွေကြေးတွေကိုအဟောတိကံလုံးဝအဖြစ်မခံနိုင်ပါဘူးအမျိုးသားညီညွတ်ရေးအစိုးရမရှိခြင်းတဲ့ရှိခြင်းဟာတော်လိုင်းမှာပုံမူပြီးတော့ဇုံတရားသောခွန်အားဖြစ်စေတယ်လို့ကျွန်တော်ယုံကြည်ပါတယ်ဒါကြောင့်အမျိုးသားညီညွတ်ရေးအစိုးရတကယ်လုပ်မယ်ဆိုရင်လုပ်နိုင်တဲ့အခွင့်အရေးကောင်းမြောက်များစွာကိုမလုံဖဲနေတာကိုတော့ပြည်သူလူထုရဲ့ဝေဖန်တာအပြစ်မဟုတ်ဘူးလို့ကျွန်တော်မြင်ပါတယ်ပေါ့နော်။ကဲအမျိုးသားညီညွတ်ရေးအစိုးရရဲ့အခြေအနေနဲ့ပတ်သက်ပြီးဒီမှာတစ်ခါရလိုက်ကြရအောင်။နောက်တစ်စီရေးသတင်းတစ်ခုပြောပြချင်ပါတယ်။စီရေးသတင်းကိုမပြောပြခင်ဒီကနေ့နှစ်ဆန်းတရက်နေ့မှာစကားစာလူမြင်ကောင်းနိုင်ငံရေးအကျဉ်းသားတွေကိုလွှတ်ပေးပါတယ်အကျဉ်းသားအကျဉ်းသူပေါင်း4893ယောက်နဲ့နိုင်ငံသား73ဦးကိုလူငင်းချမ်းသာဝင်ပေးပါတယ်အဲ့ဒီမှာနိုင်ငံရေးအကျဉ်းသား900ခန့်တော့မပါဘူးလို့သိရပါတယ်ဘာကြောင့်မပါလဲဆိုတဲ့အချက်ကိုကျွန်တော်တို့လေ့လာကြည့်တဲ့အခါကျတော့လက်ရှိလေးရတစ်နောက်တစ်ချိန်နိုင်ငံရေးမလုပ်ကြပါဘူးလုပ်ရင်လက်ရှိကြွေးကြံများပြီးပြန်လဲဖမ်းဆီးမိဆိုတဲ့အချက်ကိုလုံးဝလက်မှတ်မထိုးတဲ့ခိုင်မာတဲ့နိုင်ငံရေးအကျဉ်းသားတွေထောင်ထဲမှာကြန့်ရှိနေပါတယ်။လေးရတဲ့လက်မှတ်ထိုးပြီးလုံးဝမထွက်ဘူးဆိုတဲ့တမိုင်းစင်လာရှိတဲ့နိုင်ငံရေးအကျဉ်းသားကြီးတွေထောင်ထဲမှာဆက်လက်ချုံအောင်ထားဆဲပါ။ဆိုတော့ကျွန်တော်တို့ထောင်တကားတွေရိုက်ချိုးလို့ငါလွယ်စစ်တပ်စီကဘာမှမျှော်လင့်စရာမရှိပါဘူး။လွတ်ပေးလေကျေးဇူးတင်စရာမရှိတယ်လို့မတရားဖမ်းဆီးထားမှုအတွက်တစ်ချိန်ပြန်လဲပေးဆက်ရမယ်ဆိုတာကိုတော့သတိတရားဖြစ်စေချင်ပါဒီကနေ့ပြင်းထန်တဲ့နောက်ဆုံးအခြေအနေတော်လိုင်းရေးစစ်ရေးသတင်းတစ်ခုတင်ပြချင်ပါတယ်။ကရင်ပြည်နယ်စစ်ရေးအခြေအနေပါ။ဂျိုင်းဒရာတစ်ကိုပိတ်ချလိုက်တဲ့အခြေအနေဖြစ်လာပါတယ်။ကရင်ပြည်နယ်မှာစစ်ရေးတင်းမာမှုတွေဖြစ်နေပြီးဒီကနေ့ဆိုရင်လေနဲ့ဘုံကျင်းမှုအများပြားရှိပါတယ်။အဲ့တော့ကရင်ပြည်နယ်မှာကော့ရိတ်ခြေဆိုင်စကစနစ်ကျုံလို့ခလိုက်ရ945 946ဒါတွေကိုကဲလီပြည်ပူပေါင်းတက်တွေကထိုးစစ်ဆင်နေတယ်လို့ကျွန်တော်တို့အချမ်းမြင့်သိထားရပြီးကျုံတို့946ကိုအဓိကစတင်ထိုးစစ်ဆင်တယ်လို့သိရပါတယ်။နောက်ဘက်အကြဆုံးများတယ်လို့လည်းသိရပြီးဂျိုင်းသားကိုချက်ချင်းပိတ်ချပြီးမော်လမြိုင်ရတခကနေစစ်ကူ300ကျုံတို့945တိုက်ရင်ကိုရတိကျောင်းဘက်ကနေပြီးတော့တံပြန်ထိုးစစ်ဆင်မှုတက်ဖြတ်ထားတယ်လို့တွေ့ရပါတယ်။ဗျူဟာကုန်းဘက်ကိုလည်းစစ်ကူ300ထပ်ပို့ထားတယ်လို့ကျွန်တော်တို့တင်ရရှိပါတယ်။ကင်းမင်းရဲ့ချင်းရာဒီကနေ့စစ်ရေးရုပ်တရက်ဝုံနဲ့တင်းမာလာတာမျိုးတွေ့ရပါတယ်။ဒါကြောင့်ယမန်နေ့ကမှဖအံမာတကြံပွဲတော်ကြီးကျင်းပပြီး YouTube ပြောပါနေတော့ညီငယ်ညီမငယ်များပြည်သူလူထုအပေါင်းကိုပြုစိုက်ကြပါ။တော်လန်ပြည်သူနဲ့တော်လန်ရေးကိုအစဉ်တစိုက်တည်င်းကိုမျက်ခြေမပြတ်ကြည့်နေတဲ့သူကတော့ဘယ်နေရာမှာဘာဖြစ်ရင်ဘယ်လိုလုပ်မယ်ဘယ်နေရာမှာဘာဖြစ်ရင်ဘယ်လိုလုပ်မယ်ဆိုတာကိုသိရှိနားလည်ပြီးသားဖြစ်တဲ့အတွက်ယုံကြည်တယ်။အဲ့ဒီအကြောင်းလေးအကြောင်းစားဟိုမြောက်ဒီမြောက်ကလေးဦးကြောင်ကြားတွေပဲတခုခုဖြစ်ရင်ဘာမသိညာမသိနဲ့ဂျာညက်ခဲ့ကြတာဆိုတော့သူတို့ဟာလည်းပြည်သူဖြစ်တဲ့အတွက်စိုးရိမ်ကြောင်းလည်းပြောလို့ပါတယ်ဂယုစိုက်ကြပါလို့ပြောလို့ပါတယ်ဆိုတော့တင်းတိုင်းမှာလည်းဒီကနေ့ဂျာဖြတ်တိုက်ခိုက်မှုတွေရှိနေပြီးတော့လက်ရှိအချိန်မှာကတာကိုစစ်ရင်အားတွေဖြစ်တင်းနေတယ်လို့ကျွန်တော်ကြားပါတယ်အင်းတော်ကိုသိမ့်ပတ်ပြီးရဲ့နောက်ပိုင်းမှာကတာကိုစစ်ရင်အားဖြစ်တင်းနေတယ်လို့ညောင်ချီတော့တပတ်ကိုထိုးစစ်ဆင်လာတဲ့အာရကတက်တော်အင်းနဲ့ပူပေါင်းတက်တွေကိုခံစစ်ဆင်နိုင်ဖို့ဥရှိပင်တကြောကိုစစ်ကူတွေပို့ပြီးဖတ်စစ်တက်ဟာလာမဲ့ချက်ပိုင်းအတွင်းမှာ
ံမြန်ခုခံစစ်တွေသို့မဟုတ်ထိုးစစ်တွေကိုဆက်လက်ဆင်နွှဲဖို့စူးစမ်းလိမ့်မယ်လို့ကျွန်တော်တို့ယူဆထားပါတယ်တစ်ဖက်မှာလေလေးနဲ့ဘုံချင်းမှုတွေကိုမပြတ်လုပ်နေတယ်လို့ပရိုမိုတာဆက်တက်လေကြီးတွေနဲ့ကင်းတောက်မှုတွေသတင်းရယူမှုတွေအခက်မသိဘုံကျဲချမှုပြစ်ချမှုတွေရှိနေပါတယ်ဒါကြောင့်မို့ရန်သူကိုထင်လဲမသိနဲ့ထင်လဲမကြည့်နဲ့ရန်သူအင်အားကိုယ့်အင်အားမပြတ်သိရှိကြရပါလိမ့်မယ်ရန်သူကဘယ်လမ်းလားညာလမ်းလားကိုကညာပြဘယ်ဝိုက်လားရန်သူကထိုးစစ်လားခုခံစစ်လားစစ်ရောင်ပြတာလားအကွက်ဆင်တာလားပြူအားချတာလားလှည့်ပြားတာလားပြည့်ရစင်တာလားကျွန်တော်တို့ကာဝေးတက်ပြီးတော်လိုင်းတက်ပြီးဘက်ကဘလို့စစ်ကစားမလဲအတိုးစုပ်အဖိဖို့စုပ်စစ်ခွာစစ်ခံစစ်တွေ transition အစရှိတဲ့စစ်ရဲ့နီးနာပုံသဏ္ဍာန်မျိုးစုံနဲ့အတူတစ်ဖက်မှာနိုင်ငံရေးဆိုတဲ့အတွေးခေါ်တိုက်ပွဲတွေနိုင်ငံရေးတိုက်ပွဲတွေကလည်းပြင်းပြင်းထန်ထန်ကိုဖြစ်လာနေပါတယ်နိုင်ငံရေးတိုက်ပွဲဆိုတာကရွေးကောက်ပွဲကိုအခြေတည်ပြီးဖက်စစ်တပ်ဟာဖက်ပေါက်ကြီးတစ်ခုဖွင့်ဖို့အသေးအံစ조사နေပါတယ်ဒါကြောင့်မို့လက်ရှိအာဆီယံဥက္ကဋ္ဌအာဆီယံရဲ့ထောက်ခံမှုတစုံတရာရအောင်အာဆီယံဥက္ကဋ္ဌကလက်ဖြောက်ကြီးတစ်ချက်ခေါ်တာမင်းအောင်လှိုင်ကအမိတနက်နဲ့ချက်ချင်းထွက်လာခဲ့ရပါတယ်နိုင်ငံတကာတို့မို့ဒီအာဆီယံရဲ့ထောက်ခံမှုအသေးအံလိုအပ်နေပါတယ်ဘာကြောင့်လဲရွေးကောက်ပွဲပလန်တော့ငလျင်ကိုလက်နက်တပွဲအတုံးချပြီးနိုင်ငံရေးစီရေးမှာဖက်စစ်တပ်အာဏာတည်မြဲရေးအစွမ်းကိုလုံနေတာကိုကြက်တတိမပြတ်တာရှုမြင်တုံးတက်ပြီးရှင်ဖက်စစ်တပ်တဲ့ထိုးပြီးချိန်ပြစ်ခွင်းနိုင်အောင်တော်လိုင်းတက်တွေညီညွတ်စုစည်းကအလုံးရသောအင်အားနဲ့တပြိုင်နက်ထိုးစစ်ကြီးတစ်ခုဖြစ်ပေါ်လာအောင်ရတဲ့နည်းနဲ့လောက်ချဖို့လိုအပ်ပြီဆိုတဲ့အကြောင်းပြည်သူတရလုံးရဲ့ဆန္ဒကိုစားကျွန်တော်ပြောကြားလိုက်ပါတယ်ပြည်သူလူထုကလည်းဒီသဘောထားတိုင်းထပ်တူရှိလိမ့်မယ်လို့ယုံကြည်ပါတယ်နှစ်တက်မှာကျွန်တော်တို့အောင်ဝဲကိုရှေ့ရှုပြီးအောင်ဝဲရလို့တော့စိတ်ဆန္ဒအာတိတနဲ့အတူရှေ့ဆက်ကြရအောင်ဒီညဒီတော့အားလုံးကိုကျေးဇူးတင်ပါ ကိုလိုမစ်ကျော်ရဲ့သုံးသက်ချူလူကြီးမင်းတို့ကဘယ်လိုတင်လဲကျွန်တော် comment မှာရေးပြကြပါ